ရှမ်းပြည်နယ်မြောက်ပိုင်းမှာညီနောင်မမိတ်အဖွဲ့သုံးဘွဲကဆင်နွှဲနေတဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးဟာစကိုင်းအတိုင်းကိုလည်းကူးဆက်လာနေပါတယ်။စကိုင်းအတိုင်းထိကျိုင်းမြို့နယ်မော်ကွန်းတောင်နောက်ဘက်တောင်ရိုးတလျှောက်မှာစစ်ကောင်စီတပ်နဲ့ရခိုင်တပ်တော် AA တို့တိုက်ပွဲတွေဖြစ်ပွားပြီးညီနောင်မမိတ်သုံးဘွဲကစကိုင်းအတိုင်းအတွင်းမှာပါတိုက်ပွဲတွေပေါ်ဆောင်နေပြီလို့အော်တိုဘာလ30ရက်ကစာထုတ်ပြန်ခဲ့ပါတယ်။ထိကျိုင်းမြို့နယ်တိုက်ပွဲမှာမဟာမိတ်အဖွဲ့မှ AA KIA နဲ့ပြည်သူ့ကာကွယ်ရေးတပ်တွေပူးပေါင်းတိုက်ခိုက်နေတာဖြစ်ပြီးစစ်ကောင်စီဘက်ကအကြဆုံးများတာကြောင့်လေကြောင်းပစ်ကူတွေပါယူခဲ့ရပါတယ်။နွေမာလာ3ရက်နေ့ဒီနေ့မနက်အစောပိုင်းမှာလဲတော်လိုင်းရေးတပ်ဖွဲ့တွေပူးပေါင်းပြီးကောလင်းမြို့ဘက်ကမြို့မရဲစခန်းအထွေထွေအုပ်ချုပ်မှုရုံးနဲ့စစ်ကောင်စီတပ်ဆွဲထားတဲ့အထက်တန်းအကြောင်းတွေကိုဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။ရဲစခန်းကိုဝင်ရောက်တိုက်ခိုက်ခဲ့ရမှာစခန်းအချုပ်မှာဖမ်းဆီးထားတဲ့အချုပ်သားတွေကိုလွှတ်ပေးနိုင်ခဲ့တယ်လို့ကောလင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တဦးကပြောပါတယ်။ကောလင်းမြို့ပေါ်ထိဒေသကာကွယ်ရေးတပ်ဖွဲ့တွေဝင်ရောက်စီးနှင်းတိုက်ခိုက်နိုင်ခဲ့တာကြောင့်စစ်ကောင်စီဘက်ကရဟရင်နဲ့ပြန်လည်တိုက်ခိုက်ခဲ့ပါတယ်။လက်ရှိအချိန်ထိတိုက်ပွဲကပြင်းထန်နေသေးဖြစ်အားကာကွယ်ရေးတပ်ဖွဲ့ဝင်တို့လည်းဒဏ်ရာရရှိထားကြောင်းဒေသကာကွယ်ရေးတပ်ဖွဲ့ဝင်တို့ကဆိုပါတယ်။စကိုင်းတိုင်းတမူးနဲ့ကလေးမြို့နယ်မှာရှိတဲ့ရဲစခန်းနဲ့စစ်တပ်အထိုင်စခန်းတို့ကိုလည်းကာကွယ်ရေးအဖွဲ့တွေကဒီနေ့မနက်၄နာရီခန့်ကတပြိုင်တည်းဝင်တိုက်ခဲ့ပြီးနေ့လယ်ပိုင်းအထိတိုက်ပွဲတွေပြင်းထန်နေတယ်လို့ကာကွယ်ရေးအဖွဲ့တွေစီကသိရပါတယ်။အော်တိုဘာ29ရက်ကလေးကမြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့နဲ့ပူးပေါင်းတက်ဖွဲ့တွေစတင်ခဲ့တယ်။တစ်တုံညာနှစ်ခွန်စစ်စင်ရေးဟာရှမ်းမြောက်ပိုင်းကချင်းရွှေဟော်ဖောင်းဆိုင်တိန်ဒီနဲ့ကျူကုတ်ပန်ဆိုင်မြို့တွေကိုအလုံးစုံထိန်းချုပ်နိုင်ပြီဖြစ်ပြီးစစ်ကောင်စီတက်စကန်အများအပြားနဲ့စစ်ကောင်စီရဲ့တန်ကြက်ကာက6စီးကိုသိမ်းဆီးရရှိထားပြီဖြစ်ပါတယ်။စကိုင်းတိုင်းနဲ့မကွေးတိုင်းအတွင်းကပြည်သူ့ကာကွယ်ရေးတက်ဖွဲ့တွေအပါအဝင်လူမှုသပိတ်ကော်မတီတွေကလည်းဒီတစ်တုံညာနှစ်ခွန်စစ်စင်ရေးကိုကြိုးစားထောက်ခံကြောင်းနဲ့ဟန်ကျဲညီညီပူးပေါင်းဆောင်ရွက်သွားမယ်လို့အသီးသီးစာထုတ်ပြန်ထားကြပါတယ်။အညာဒေသမှာလက်နက်ကင်တရင်တက်ဖွဲ့တွေအများအပြားရှိတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့အော်တိုဘာ31ရက်မှာကျင်းပတဲ့အစိုးရအဖွဲ့အစည်းအဝေးမှာယာယီသမရဒူဝါလက်ရှိလာကညီနောင်မာမိတ်၃ဘွဲ့နဲ့အတူမဟာမိတ်ပူးပေါင်းတက်ဖွဲ့တွေကတစ်တုံညာနှစ်ခွန်စစ်စင်ရေးကြီးကိုမဟာဗျူဟာကြကြဆင်နွှဲနေတာဟာအင်မတန်ဆရာတက်ဖွဲ့ကောင်းပြီးမဟာမိတ်ဆက်ဆံရေးဒီထက်ပိုအားကောင်းခိုင်မာစေဖို့စားတဲ့တပူအားထုတ်သွားရမယ်လို့ပြောကြားခဲ့ပါတယ်။